ဒီဟာဆိုရင်လည်းခင်တို့ပြီးသွားတဲ့အတိုင်းတစ်ဖက်ကနေမှာဖြစ်ရှင်။အဲ့တော့ဒီထဲမှာဆိုရင်အားလုံးပေါင်းစုပေါင်း၁၄ကောင်ရှိရယ်။ပြီးဒီမှာရေတကွန်လေးလည်းရှိရယ်။အဲ့တော့အစင်ကိုဒီမှာလောလောဆယ်ကနှစ်ကောင်ပဲသွင်းထားတယ်။အဲ့တော့အဲ့နှစ်ကောင်အရင်ဆုံးသွားပြီးတော့တတိလာမယ်နော်။ ဒီမုတ်ခါဆင်စခန်းဝင်မယ်ဆိုရင်တူဦးကကြက်ပေးရမယ်။အဲဒီမှာလဲဆင်စီးခြင်းတဲ့သူတွေအတွက်လဲဆင်စီးလို့လဲသူစီစဉ်ထားပေးတယ်။ဆင်အတွက်လည်းသူစားတော့ကြည့်မယ်ဆိုရင်လဲသူအားစီးပေးပါမယ်။အဲဒီမှာဆိုရင်ဆင်စီးခြင်းတဲ့ဆိုရင်ဒီတူဦးကိုပေါ့နော်သုံးနာကြက်ကြပါတယ်။ပြီးတော့ဒီလိုမျိုးကြက်နေခြင်းမယ်ဆိုဒီမျိုးကြက်တစ်ထောင်။အဲဒီလိုလာမယ်ဆိုရင်အပန်းထိလို့လဲရမယ်။ဒီမှာ
가. 네, 이거. 빠스니 이르고마 나로 먹파 이르고 아 내 진짜 갈투 바래 호 마지막 정말 이르고 시간에 ဒီထားမှာတစ်ချက်ကတော့ပြောလာမယ်ဆိုရင်ကြောက်သားရည်ရာဒီမိကြီးရဲ့
ဒီရဲ့တကယ်ကိုအချိန်ကြာနေနေတဲ့ဖြစ်တယ်အချိန်ကြာနေရတဲ့ဖြစ်တယ်တကယ်ဒီကအချက်ချာတာတွေရောမှရှိတဲ့ဖြစ်စဉ်တော့ကြာရရှိနေတယ်အာဒီရှေ့ဆက်တော့ကြာဆိုရင်တကယ်ကိုဒီမျိုးရင်တကယ်ကိုချက်ချာနေရမှာလည်းရှိတယ်အခုလိုများနေခြင်းဆိုတဲ့အရင်နဲ့အေးချင်းနဲ့ဒီမျိုးတမျိုးလုံးရအနာပေါက်ခံစားမှဖြစ်တဲ့ကစားလို့လိုက်ပါ ဒီကနေ့ကျေးဇူးတင်ပါတယ်ပါတယ်။ပြည့်တဲ့ကြအမေလိုက်ကြည့်ကြပါ။ ဒီနေ့ညစာဖြစ်ပါတယ်။ညစာမှာဒီနေ့ဘာစားလဲဆိုတော့ပင်ကြီးရဲ့ကြာကလေးနဲ့ပင်စိတ်ကြီးဖြစ်လေးစီစဉ်လေးနဲ့ပင်ချိန်မှာကြော်ရဲ့ဝတ်သားရဲ့ဂျပန်နဲ့ပြည်အမေရိကန်နဲ့ဆက်နေပြီးတော့ဆက်ပါတယ်။ဒါအားလုံးစောင့်ကြည့်။ဒါပဲလေ။ ဒီလေးရောင်းတာ1300ရတဲ့။ ဟုတ်ရ။နော်အော်1200ရတဲ့။